Hello အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါရစေဆိုတော့ Aston Villa နဲ့ Manchester United ရဲ့ပွဲစဉ်အတွက်ကျွန်တော်တို့ဒါ Pre-match Talk ပေါ့ဗျာဆိုတော့ဒီနေ့ည7နာရီမှာပဲကျွန်တော်တို့ကစားမယ်ဒီပွဲကဒီကျွန်တော်တို့ Villa ကိုသွား Villa ရဲ့အိမ်မင်းကိုသွားကစားရမယ်ဆိုတဲ့အခါကျတော့ပြဿနာကကြီးတယ်ဘာလို့လဲဆိုတော့ Villa ဟာဒီ Premier League တရာဒီလုံးလက်ရှိချိန်ကြီးပေါ့နော်အိမ်ဝင်းမှာသူတို့ Newcastle ကို 1-3 နဲ့ဟိုတနေ့ကရှုံးခဲ့တဲ့ပွဲစဉ်တစ်ပွဲပဲရှုံးပွဲရှိသေးတာကျန်တဲ့ပွဲစဉ်တွေအကုန်လုံးကသူတို့ကနော်9 line တေးတောင်းမှတပွဲပဲရှိသေးတာဒီနေ့အကုန်နိုင်ထားတာဒါတော့မှအသင်းကြီးတွေနဲ့လည်းသူတို့အကုန်တွေ့ပြီးထားတာဆိုတော့ခါကျတော့ဘီလာရဲ့ကွင်းမှာသွားကစားမှမလွယ်ဘူးပေါ့ဗျာနော်အရင်ကတည်းကဘီလာကလည်းတော်ဖူးပါညာမှာတအားချီနေကောင်းနေတာဆိုတဲ့ခါကျတော့ဒီအသင်းကိုကျွန်တော်တို့နေရှင်ကစားဖို့ဆိုတာမလွယ်ဘူးဆိုတာကျွန်တော်သိထားပြီးသားဒါအပြင်ပေါ့နော်ကျွန်တော်တို့ပရမကျော်တုံးကလည်းကိုရီအိမ်ကွင်းမှာကျွန်တော်3-2နဲ့တော်သေးတာပေါ့နော် rest match ရဲ့ကျွန်တော်နောက်ဆုံး goal နဲ့နိုင်ခဲ့တာဒီနေ့မှာအတင်းရဘက်ကဆက်ပလေးတွေကနေဂိုးတွေတောင်မှပေးရခဲ့သေးတာဆိုတော့ 2-0 တွေပါတယ်ဖြစ်ပြီးတော့တော်တော်လေးတိုင်ဘက်ခဲ့တာဆိုတော့ဒီချိန်မှာ Aston Villa ရဲ့ဘက်ကအရင်တကားသူတို့ရဲ့ high defensive line နဲ့ကစားပြီးတော့ဒုက္ခရောက်တာကိုပြင်မလာဘူးလို့တော့ကျွန်တော်မယူဆဘူးဆိုတော့ Eric Ten Hag ရဲ့ဘက်ကမတူညီတဲ့ approach တွေနဲ့သူလောက်ရတော့မှာဆိုတော့ဒီပွဲစဉ်ရဲ့ရလကအတင်းရဲ့ဘယ်တော့ဒီဥရောပဝင်ခွင့်ဆိုတာလေ Champion League ဝင်ခွင့်ကိုအများကြီးဒီတက်ရောက်မှုရှိစီမယ်လို့ကျွန်တော်ယူဆတယ်။လောလောဆယ်မှာတော့ Champions League ဝင်ခွင့်တနေရာအတွက်ကျွန်တော်တို့เนี่ยအမှတ်ကတအားကွာနေသေးတာ။တအားကွာနေသေးတာ။ဒါပေမဲ့လည်းလို့ပေါ့နော်။ဒီနေ့ပွဲစဉ်မှာကျွန်တော်တို့အနိုင်ယူနိုင်မယ်ဆိုလို့ရှိရင်တော့5-6မဲ့လောက်ကွာဦးမှာဆိုပေမဲ့ချီနီကတအားကြီးကောင်းနိုင်မယ်လို့ကျွန်တော်ယူဆတယ်။ဒါပါတော့မနီးကစပါးကဘီလာဗာတဲ့ပီ Brighton ကိုနောက်ကျ9နဲ့သူတို့ညီနိုင်သွားတယ်။နိုင်သွားပြီးတော့သူတို့အဆင့်၄ကိုရောက်တယ်။ဆင့်၄ကိုရောက်တဲ့နေရာမှာသူတို့48မှတ်ဗျာ။ Aston Villa ရဲ့ဘက်ကတော့လက်ရှိ46မှတ်ပေါ့။46မှတ်အကယ်လို့ကျွန်တော်တို့ကဒီနေ့ပွဲမှာနိုင်မယ်ဆိုလို့ရှိရင်41မှတ်တွေပါတယ်ရပြီးတော့ဒါ5မှတ်กว่าဦးမှာဆိုတော့ဒါကိုကြည့်ချင်းအပြင်ဆိုလို့ရှိရင်ဒါအသင်းတွက်ကဒါအလှန်မဝေးတော့ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ဒီပွဲရှုံးနေသွားမယ်ဆိုရင်တော့တော်တော်ကြီးကိုအလှန်ဝေးသွားလိမ့်မယ်လို့ကျွန်တော်ထင်တယ်တော်တော်ကြီးကိုအလှန်ဝေးသွားလိမ့်မယ်လို့ကျွန်တော်ထင်တယ်စပါးကလည်းလူစုံတက်ဆုံရှိလာပြီဗျာနော် Aston Villa ကလည်းတချို့ကစားမတွေပြန်ပြီးတော့သူတို့ပါတော့မှာဒါအပြင်လက်ရှိမှာလည်းအခြေအနေကောင်းအောင်သူတို့ကစားနေသူတို့တခြားဘယ်ပြိုင်ပွဲမှန်နေသူတို့စိတ်ပူစရာမလိုတော့ဘူးတော်ဖို့ဒီသူတို့အတွက်เนาะအမှန်ကန်ပြတ်မှတ်ပဲဒါအပြင်အမှတ်တွေကလည်းကိုဒီကိုဖြတ်ထားတာဆိုတော့ဒါကြောင့်မနော်ကျွန်တော်တို့ဒီပွဲရဲ့ဒီပွဲမှာသုံးမှတ်ရနိုင်မှုဒီတအားအရေးကြီးတယ်ဗျာအမှတ်တအားကြီးနီးကပ်သွားမှာမျိုးမဟုတ်ပြီမယ်လေလို့ကျွန်တော်တို့ရဲ့အချင်းကြီးကောင်းသွားမှာပဲလူစင်းရင်းကလည်းကျွန်တော်တို့စုံနေပြီဒီနေ့မှာလစ်ဆန်ဒရိုမာတီနက်စ်မပါနိုင်ဘူးဆိုတာကဒါအတင်းအတွက်ပြဿနာဆိုတော့ဒီပွဲမှာလည်းကျွန်တော်တို့စောင့်ကြည့်အောင်မလေချာမပါတဲ့နောက်တန်းဘယ်လိုလာအောင်မလဲမသိဘူးဆိုတော့ဒီ defense ရတော့ကျွန်တော်အဲ့လောက်စိတ်မပူဘူးဒါပေမဲ့လို့ပေါ့နော်ကစားကွက်တိဆောက်တဲ့နေရာတွေပြိုင်ဘက်က high pressing counter pressing လောက်လာပြီဆိုလို့ချင်းကျွန်တော်တို့ဘယ်လိုဖြေမလဲဘယ်လိုမျိုးကျွန်တော်တို့နေရမလဲနော်ဒီ player from the back လောက်မလဲဒါတွေကကျွန်တော်ကြည့်ရမယ့်အရာမျိုးတွေဒါကြောင့်မတော့အဲ့ဒီအရာတွေကတော်တော်ကိုကျွန်တော်နေရစိတ်ဝင်စားဖို့ကောင်းနေဆိုတော့ဒီပွဲရဲ့သုံးမှတ်ဟာကျွန်တော်တို့အတွက်အင်မတန်အရေးကြီးတယ်ကျန်တဲ့နေရာတွေအလုံးကလူစုံတက်စုံကျွန်တော်ဖြစ်နေကြပြီ tight set ကလည်း Garnacho ရဲ့ Rashford ရဲ့ Rashford Highland ရဲ့က Aston Villa ရဲ့ဘက်က defensive highlight နဲ့ဒါကျွန်တော်ထပ်ပြီးတော့ကစားလာအောင်မယ်ဆိုလို့ရှင်တော့ကျွန်တော်တို့အတွက်အခွင့်အရေးတွေရှိတယ်လို့ကျွန်တော်ထင်တယ်ပရမကျော်မှာလေကျွန်တော်တို့အဲ့လိုနဲ့ပဲကျွန်တော်တို့တွေကအိမ်ဝင်းမှာပြန်ပြီးတော့အနိုင်ယူနိုင်ခဲ့တာဗျာဆိုတော့ကွင်းလယ်ကတော့တော်တော်ကြီးစကားပြောလိမ့်မယ်။ဘာကြောင့်လဲဆိုတော့ Aston Villa ရဲ့ကွင်းလယ်ကဂျွန်မက်ကင်းတို့ပေါ့နော်ဒေါက်လက်လူးဝီစ်တို့ဂျေကော့ဘရမ်စီတို့ဆိုတာမျိုးကဒီအားဒီတအားကောင်းနေပြီးတော့တယောက်ချင်းဆွမ်းဆောင်ရည်ပဲဖြစ်ဖြစ်ဒီပြီးရင်ဗာလေဒီအတင်းလိုက်ဆွမ်းဆောင်ရည်ပဲဖြစ်ဖြစ်တအားကောင်းနေကြတာဒါအပြင်သူကတောင်မန်တွေကိုတအားအားကူးပြီးတော့ကစားတယ်ဆိုတော့ကျွန်တော်တို့ပေါ့နော်ဒီတောင်မန်ကစားမတွေဘယ်လောက်ထိနောက်ကိုပြန်ကူပေးမလဲအဲ့ဘီလိုချင်းဖူဘက်စ်တွေဘလို့အလုပ်လုပ်မလဲဆိုတာကဒီပွဲမှာအဆုံးဖြတ်အများကြီးဖြစ်လာမှာနောက်တစ်ခုကကျွန်တော်တို့အတွက်ပထမကြော့မှာကလေးကဒုက္ခရောက်ခဲ့ရတဲ့ဆက်ပလေးပဲเนาะအလွတ်တေကန်ဘောတွေเนาะပြီးလို့ရှိရင်တောင်းကန်ဘောတွေဆိုလို့ရှင်ကိုကပေးရပြီဒါမျိုးတွေဖြစ်လို့မရဘူးပြီးခဲ့တဲ့ယာတီကလည်းပြီးခဲ့တဲ့ပွဲစဉ်ကလည်းအဲ့လိုပဲကျွန်တော်နှစ်ကူးပေးခဲ့ရတာမလားเนาะအီရီယာထိတ်မှာကျွန်တော်တို့ညီဖောင်းတာတွေပါတယ်ဆိုလို့ရှင်တတိထားတော့မှာဒီပုံစံနဲ့ကကျွန်တော်တို့မရတော့ဘူးဒါကြောင့်ပေါ့เนาะကျွန်တော်ဒီနေ့ပွဲစဉ်မှာအတင်းကဒီလူစင်ရင်ပြောင်းလဲကတော့ရှိမယ်မထင်ပါဘူးအများကြီးပြောင်းလဲလာမယ်လို့ကျွန်တော်မထင်ဘူးတန်ရာပြဿနာရတဲ့ကစားမတွေကလည်းအကုန်ပြန်လာကြတာကျွန်တော်မရှိသေးဘူးဗျာအဲ့လိုမျိုးဆိုတော့ဗောနောနောက်တန်းလစ်ဆန်ဒရိုမာတီနက်ရဲ့နေရာမှာအဲရာဖာယယ်ဘာဒန်နဲ့ဗောနောကျွန်တော်တို့ဒီခေါင်းကြီးတို့တွဲလာတာကလွှင်းရင်ကျန်တာအပြောင်းလဲဖြစ်လိမ့်မယ်လို့ကျွန်တော်မယူဆဘူးဗောနောဖြစ်လဲဖြစ်လာမယ်လို့ကျွန်တော်မထင်ဘူးဆိုတော့ high defensive line နဲ့ကစားတဲ့အတင်းဆိုကိုရီးယားဘက်ကအတိုင်းအတာတစ်ခုတွေတော့ကျွန်တော်မျှော်လင့်ချက်ရှိတယ်ဒါပေမဲ့လို့ပေါ့နော်ရတဲ့အခွင့်အရေးကိုအသုံးမချနိုင်မှုပါညာတစ်ချိန်လုံးလူကျွန်းနေရဆိုလို့ရှင်တော့ဒိုင်ပတ်ပါပဲဆိုတော့ဒီပွဲမှာက၃မှတ်အပြည့်ရဖို့တအားအရေးကြီးပါတယ်ဆိုတော့၃မှတ်ဒီ၃မှတ်ထက်အများကြီးပူပြီးတော့ကျွန်တော်ပေါ့နော်ဒါအချင်းကြီးပေးနိုင်မှာเนาะဆိုတော့ဒီပွဲနိုင်မှဖြစ်မယ်ဒီပွဲနိုင်ရင်တော့မှကျွန်တော်တို့က၅မှတ်လာမသူကွာဦးမှာ Aston Villa နဲ့ရเนาะ Aston Villa ဆိုတော့အဆင့်၅အတင်းเนาะဆိုတော့အဲ့တော့ Spurs နဲ့က၆မှတ်ကွာဦးမှာ Aston Villa နဲ့က၅မှတ်ကွာဦးမှာ
ဆိုတော့အခါကျတော့ဒီပွဲဒီကျွန်တော်တို့အတွက်သုံးမှတ်ရမှာဖြစ်မှာဆရာသမားတွေဒီပွဲဒီသုံးမှတ်ရမှာဖြစ်မှာเนาะဆိုတော့သုံးမှတ်ရနိုင်ဖို့ဒီအရေးကြီးဆုံးပဲမြေမြေဘယ်လိုပုံစံနဲ့ပဲရသွားရသွားအကောင်းဆုံးပုံစံနဲ့ရရင်တော့ကောင်းတာပေါ့เนาะဆိုတော့ညီကလို့ရောဘယ်လိုမြင်ကြလဲဆိုတော့ဒီနေ့ညမှာကျွန်တော်တို့ပေါ့เนาะဒီ fantasy schedule နဲ့ကျွန်တော်ရည်ရွယ်ထားပါတယ်ဒါပြင်ဒါဟိုကျွန်တော်ညီပါတွေမှာကျွန်တော်ဆက်ပြီးတော့တွေ့ကြပါမယ်โอเคဆိုတော့ဘယ်လိုရလဲဒီညီကလို့ထွက်ပေါ်လာမယ်ထင်ကြလဲဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်